ကျွန်မစင်ချင်မိရဲ့အကြောင်းအရာပါလဲဆိုရင်ခရစ်တော်အားဖြင့်ဘုရားအားဖြင့်ပေါ့နော်ကျွန်မဒီနေ့အသက်ရှင်ရတယ်ဆိုရဲ့အရာကိုကျွန်မပြန်ပြီးမှစဉ်းစားမိရေပေါ့နော်ဘုရားမရှိဘဲနဲ့ဆိုပြီးမှကျွန်မစဉ်းစားကြည့်ပြီးကြည့်ဘူးတယ်ပေါ့နော်အကယ်ဘုရားသာငါ့ရဲ့ဘဝမှာမပါခဲ့ဘူးဘုရားကသာမရွေးနှုတ်ခဲ့ရင်ဆိုကျွန်မတွေးတာမှမတွေးရေပေါ့နော်ကျွန်မရဲ့ဘဝကအစဉ်ပြေမ
ဒီတောင်ကသူမိဂျန်လူမျိုးတွေကိုတွားပြီးတော့တိုက်ခိုက်တဲ့အကြောင်းပေါ့နော်အခိအတရားသူကြီးမဆာအခန်းကြီးခုနှစ်ခန်းငယ်နှစ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဘာပြောလဲဆိုလို့ရှိရင်သာရဖျားကလည်းတင်လိုက်ပါတော့လူတို့ဒီအလိုများ၍သူတို့လက်နက်မိဂျန်လူတို့ကိုငားမအဲ့ရအဲ့ရင်ဣတရီလအမျိုးကငါလက်ယုံသည်ငါကိုကဲ့တင်ပြီးဟုငါတဖက်၌ဝါကြွားလိမ့်မည်အဲအကြောင်းမဘာတွေ့ရလဲဆိုလို့ရှိရင်ဓိတောင်ရဲ့တက်ထဲမှာရှိတဲ့သူတွေကများတယ်တဲ့ဘုရားကရှော့ခိုင်းတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီလူတွေနဲ့ကအောင်မြင်ချင်းရသွားမယ်ဆိုလို့ရှိရင်ငါလက်ယုံကြောင့်ငါအောင်မြင်တယ်ဆိုပြီးမှဘုရားရဲ့တဖက်မှာဝါကြွားလိမ့်မယ်အဲအကြောင်းမလို့လူရှော့လိုက်ပါလို့ပြောတဲ့အခါမှာကြောက်တဲ့သူတွေကိုအယုံဆုံးဖဲ့ထုတ်အိမ်ပြန်ခိုင်းတယ်ပေါ့နော်ကြောက်တဲ့သူတွေကအိမ်ကိုပြန်သွားရအငယ်လေးမှာပါပါချက်ပြီးမှဖဲ့ခိုင်းလဲဆိုလို့ရှင်ပေါ့နော်ဒီဟာမှတ်တော့ဘုန်းကြီးရေစိတ်ကိုခေါ်သွားပါတဲ့ရေစိတ်ကိုခေါ်သွားပြီးတော့လူနှစ်စုခွဲခိုင်းတယ်ပေါ့နော်တစုကပါလဲဆိုရင်ခွေးလိုမျိုးပဲရှိကိုရှာနေရက်တောက်တဲ့တစုခွဲပြီးတော့နောက်တစုကကြတော့ပါလဲဆိုရင်ဒူးထောက်ပြီးမှပေါ့နော်လက်နဲ့တောက်တဲ့အခွဲကိုနှစ်စုခွဲထားတယ်ဒီနှစ်စုကိုတွေ့ရတယ်အဲ့ဒီခါမှာဘုရားကဒီဒူးထပြီးမှလက်နဲ့တောက်တဲ့အခွက်ကိုရွေးခိုင်းလိုက်တယ်ပေါ့နော်ရွေးတဲ့အခါမှာဘလောက်ပဲရှိလဲဆိုရင်လူ300ပဲရှိရပေါ့နော်ဒါနှစ်ခေါက်ခွဲချလိုက်တဲ့အခါမှာလူ300ပဲကျန်နေဆိုရင်အရှိမဘလောက်ထိများလဲဆိုတော့စဉ်းစားလို့ရပါဘူးလူ300ပဲကျန်နေဒီအထဲကနေကျမဘာခွန်အားရလဲဆိုလို့ရှိရင်ကျမဘဝမှာကျမဘဝမှာတိုက်ပွဲတိုက်နေရပါဘူးဒီဘဝတိုက်ပွဲမှာကိုယ့်ရဲ့တတ်နိုင်ခြင်းတွေကိုယ့်ရဲ့ဖြစ်နိုင်ခြင်းတွေပေါ်မှာရက်တည်တဲ့သူရှိသလိုတချို့ကကြကိုယ့်ရဲ့မရှိခြင်းပေါ်မှာယက်တည်ရဥပမာငွေရေးကြီးနဲ့ပြောမယ်ဆိုလို့ရှင်ပေါ့နော်ငါငွေရှိလို့ငါဒီရာကိုဖျက်ကြော်နိုင်တာဆိုပြီးမှကြွေးကြော်တဲ့သူရှိတယ်နောက်တစ်မျိုးကဘယ်လိုကြွေးကြော်လဲဆိုရင်ငါမှသာငွေရှိခဲ့ငါဒီရာလုံနိုင်မှာပဲပြောမယ်ဆိုရင်ကိုယ့်ရဲ့မရှိခြင်းပေါ်မှာယက်တည်တယ်တချို့ကရှိခြင်းပေါ်မှာယက်တည်ပေါ့နော်ဒါပေမဲ့ဂီတာမှာဒီမှာကြည့်မယ်ဆိုလို့ရှင်သူ့ရဲ့လူတွေများခြင်းနည်းခြင်းပေါ်မှာယက်တည်အောင်မဟုတ်ဘူးဖျားပေါ်မှာယက်တည်ရဖျားစကားပေါ်မှာယက်တည်ရဆိုတော့တွေ့ရပေါ့နော်ကျမတို့အမကျွန်တော်တို့ရက်တည်ခြင်းအရင်ရေးကြည့်ရပါတော့ငါတို့ကျွန်တော်တို့ဘယ်ပုံမှာရက်တည်နေရလဲပေါ့နော်ဖះမဟုတ်ပဲနေပေါ့ကိုယ့်ရဲ့ရှိချင်းပုံမှာရက်တည်နေရဆိုရင်ဖះအဲ့ရှိချင်းကိုဖယ်လိုက်မှာဖြစ်တယ်အဲ့ဒီရှိချင်းကိုချိုးဖယ်လိုက်မှာဖြစ်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီအမချင်းကဖះပေးမှာအစကလေးကဖះပေးမှာလူများနေပါစေလူနည်းနေပါစေပေါ့နော်ဖះပဲပေးမှာဖြစ်တယ်ဖះရဲ့ပေးတဲ့အရာပေါ်လူစေခြင်းတဲ့ခါမှာသူ့ရဲ့ဒီရက်တည်နေတဲ့အရာကိုဖယ်ချရဲဆိုတော့တွေ့ရပါပေါ့နော်ဒီတောင်ပေါ့နော်ကိလံသူ့ရဲ့ရှိခြင်းမရှိခြင်းပေါ်မှာမဟုတ်ပဲနဲ့သူဖျားပေါ်မှာရက်တည်တယ်။သူ့ရဲ့ရှိတာနောက်ဆုံး300ပဲရှိဆိုတာအဲ့300နဲ့သူဆက်တိုက်တာဖြစ်တယ်ဗျာ။နောက်ထပ်ဘသူကိုခွန်အားရလဲဆိုခါမှာဒီเจ้าရောက်ဆင်ခြင်တဲ့ခါမှာမဟုတ်ဆူမပဲ။မဟုတ်ဆူမသူ့မှာပတ်စံမရှိပါဘူး။သူကဒင်းကားနှစ်ပြားကိုတွန်းလောင်းတယ်ဗျာ။ဒင်းကားနှစ်ပြားလေးပဲရှိတယ်။အဲ့ဒီအရာကိုပေးတယ်ဆိုတော့ပြရပါဘူး။သူ့ရဲ့ဟိုငဲချင်းများချင်းပေါ်မှာမဟုတ်ပဲနဲ့သူနှလုံးသားနဲ့လှုပ်ဆောင်နေရပုံမှာဖះကသူ့ကိုကုန်နေတာဖြစ်တယ်ပေါ့နော်ကျမတို့အကြောင်းဒီနေ့ကျမတို့ဖြစ်တည်ခြင်းတစ်ခုစီတိုင်းကပေါ့နော်ကျမတို့ရှိနေလို့လည်းမဟုတ်ဘူးကျမတို့မှမရှိလို့လည်းမဟုတ်ဘူးဖះအကြောင်းဖြစ်နေတာဖြစ်တယ်ဆိုရပါဘူးဒီအကြောင်းကလည်းကျမဆင်ခြင်ပြီးဆက်ကြည့်မယ်ဆိုလို့ရှိရင်ပေါ့နော်လူ300ကိုတဲ့သုံးစုခွဲလိုက်တယ်ခွဲပြီးတဲ့အခါမှာပါလို့လဲဆိုရင်တဘိုးတစ်လုံးမိခွက်ပါတဲ့အိုးတစ်ယောက်ကိုတစ်ခုစီကင်ခိုင်းတာကင်ခိုင်းပြီးတော့အိုးခွဲလိုက်တဲ့ချိန်မှာတဘိုးမှုတ်ရမှုတ်ပြီးတော့ဘာအော်ရမလဲဆိုရင်ခြာရဖျားနဲ့ဂီးတောင်ကြီးဓာလို့အော်ရမယ်တဲ့ကြောက်မဆိုရင်စစ်တိုက်မဲ့သူစစ်ရေးလေးကျင်တာပိုအရေးမကြီးဘူးလားပေါ့နော်အဲ့လိုစဉ်းစားကောင်းစဉ်းစားနိုင်ဒါပေမဲ့စစ်ပွဲထဲမှာပေါ့နော်ဖျားကြောင့်လိုပဲလှုပ်ဆောင်ခိုင်းတယ်ပေါ့နော်တဘိုးမှုတ်ခိုင်းတယ်ပြီးရင်ကြွေးကြော်ခိုင်းတယ်ပေါ့ဖျားလှုပ်တဲ့အရာကနားမလဲပေါ့ကျွန်တော်ဘဝမှာတစ်ခါလေးမှကိုဖြစ်နေတာနဲ့ဖျားခိုင်းနေတာနဲ့တခြားစီလည်းဖြစ်နိုင်တယ်အခြေအနေကပါလေဘုရားကတော့မိကွန်းထုတ်ခြင်းနဲ့နေ့ရှိကောင်းရှိနိုင်တယ်ပေါ့နော်ကျမပါနဲ့ခွန်အားပေးခြင်းလဲဆိုမုတ်ဆူမာနဲ့သူ့ရဲ့သားလေးဒီဟာလေးစားပြီးတေးရတော့မယ်သူ့ရဲ့အခြေအနေကဘာမှမရှိတော့
ဒါပေမဲ့ဖခင်ရဲ့လူရောက်လာတဲ့ခါမှာပါပြောလဲဆိုအဲ့ဟာငါ့ကိုပေးလို့ပြောတယ်ငါ့ကိုကြည်ရပေးလို့ပြောတယ်ကြောင်းမဆိုရင်သူတို့ဖြစ်နေတာမရှိဘူးပေါ့နော်ထပ်ဖြစ်ပြီးဖို့အတွက်ပဲသူတို့စောင့်နေမှာပဲဒါပေမဲ့သူတို့ကိုပေးလို့ပြောတဲ့ခါမှာသူတို့ပေးလိုက်တယ်အဲ့ဒီခါဖခင်ရဲ့စကားကိုဝန်ခံပြီးလှုပ်ဆောင်တဲ့ခါမှာသူတို့ဘဝကတာရွတ်တိုးပွားတယ်ဆိုလို့တွေ့ရပါတော့နော်သိရပါတော့မယ်ဆိုတဲ့လူကရက်ပေါင်းများစွာအသက်ရှင်ရတာပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့တခါလေမကိုယ့်ရဲ့လုံနိုင်ခြင်းကြောင့်ဖခင်ကောင်းကြီးပေးနေတယ်ငါအရန်ကျန်းစာဖတ်နိုင်လို့ငါအရန်ဆူတောင်းနေငါအရန်လုံနိုင်လို့ဖျံကားကိုပေးနေတယ်လို့ထင်ခဲ့လို့ရှိရင်ကိုမလုံနိုင်တော့တဲ့အချိန်မှာပေါ့နော်လုံးဝဖျံကိုအားကိုးတော့မှာမဟုတ်ဘူးနော်ဖျံရဲ့တက်နိုင်ခြင်းကြောင့်ကျမတို့ကောင်းကြီးခံစားရတာဖြစ်တယ်ကျမတို့ရဲ့လုံနိုင်ခြင်းကြောင့်ကောင်းကြီးခံစားနေရတာမဟုတ်ဘူးအဲ့လိုပြောလို့ဖြစ်တယ်လို့အသက်ရှင်ခိုင်းတာမဟုတ်ဘူးပေါ့နော်ဖျံရဲ့မေတ္တာကိုနားလည်တဲ့သူကအဲ့လိုလိုဖျံရဲ့ကောင်းမြတ်ခြင်းနဲ့မှအသက်ရှင်မှာဖြစ်တယ်ပေါ့နော်ဒီစစ်တပ်ထဲမှာဘုရားကပါတင်ပေးလိုက်လို့ဆိုတော့ဘုရားကိုချီးမွမ်းခြင်းကိုတင်ပေးလိုက်တာဖြစ်တယ်။အဲ့လိုပဲကျွန်တော်တယောက်စီတိုင်းရဲ့ကြုံတွေ့နေရတဲ့တိုက်ပွဲတယောက်နဲ့တယောက်တူချင်မှတူဒီထဲကနေမှကျွန်တော်တို့ဘုရားတင်ပေးနေတဲ့အရာပါလဲဆိုတော့ကိုယ်နေနားထောင်တက်ဖို့အတွက်ပြင်ဆင်ရအောင်။ဘုရားကမေးခွန်းထုတ်နေတာကျွန်တော်ဖြစ်နေရတဲ့ဘာမှလည်းမဆိုင်ဘူး။အဲ့လိုမေးခွန်းမထုတ်ဘဲနဲ့ပေါ့နော်။ဒီထဲကနေအကောင်းဆုံးသင်ယူပြီးမှအောင်မြင်ခြင်းကဘုရားပေးနိုင်တယ်ဆိုတဲ့အရာကိုယုံကြည်ဖို့အတွက်ပေါ့နော်ကျွန်တော်ခွန်အားပေးခြင်းနဲ့အငွေ20မြစ်ကိုဖတ်ချင်ပါတယ်လို့ကံကြီးခုနဲ့အငဲ22လူ300တို့ဒီတဘိုးမှောက်တော့ခါခြာရဖျားဤတကူတော့ကြောင့်တက်တာအပေါင်းတို့ဒီတယောက်ကိုတယောက်တိုက်ခိုက်၍ကြည့်မယ်ဆိုလို့ရှိရင်အောက်မှာနေသူတို့ထွက်ပြေးသွားကြတာပေါ့နော်လူ300တဘိုးမှောက်တဲ့ခါမှာဖျားရဲ့တကူတော့ကြောင့်တဘိုးမှောက်လိုက်လို့လည်းမဟုတ်ပါအကြောင်းမဟုတ်ဖျားတကူကြောင့်ဒီလူတွေကထွက်ပြေးကြတယ်ပေါ့နော်ဆုံးရှုံးကြတယ်ဒီတိုက်ပွဲကိုကြည်တော်ကအောင်မြင်ခဲ့တယ်ဒီမှာပါခွန်အားပေးခြင်းလဲဆိုဖရာတကူကြောင့်အောင်မြင်တယ်ဆိုတဲ့အရာကိုထည့်ပြီးမှရေးထားတယ်เนาะကျွန်တော်တို့အားရှိတဲ့အချိန်မှာအားရှိတဲ့အချိန်မှာလည်းကျွန်တော်တို့ကိုအားပေးနေရဒီဖရာပဲဖြစ်တယ်ကျွန်တော်တို့အားနေနေတဲ့အချိန်မှာလည်းဒီဖရာပဲအားပေးနေရပဲဘုရားဒါမဲ့အားနေတဲ့အချိန်မှာဖရာရဲ့တကူကတာ၍စုံနေတယ်ဆိုအားနေတဲ့အချိန်မှာဩငါ့ကိုကူညီနေတာဖရာပါလားဆိုတော့တာ၍တိဘောကြောင့်ဖြစ်လာဘောเนาะကျမတို့လုံနိုင်ခြင်းညောင်ဖျားသုံးနေတာမဟုတ်ဘောเนาะဖျားရဲ့အသုံးခံခြင်းကြောင့်မို့လို့ဖျားသုံးနေတာဖြစ်တဲ့ဆွေရာကိုကျမဒီနေ့ခွန်အားပေးခြင်းနဲ့အဲဒါကျမတို့မှာဝါကြွားစရာတခုမှမရှိဘောเนาะအားကြမလို့ဘောเนาะအားနေခြင်းနေဘလို့ပဲကြုံနေစေဖျားထံကိုပြန်ပြီးမှတိုးဝင်မှုတွေကျမခွန်အားပေးခြင်းဘောเนาะစာလန်ကျန်းခန်းကြီး33ခန်းငယ်16ဆာလံကျမ်းခန်းကြီး33ခန်းငယ်16ရှင်ဘုရင်မြည်ဒီကများစွာသောအလုံးရင်းအဖြစ်ချမ်းသာမရသူရဲ့ဒီလည်းခွန်အားကြီးသောအဖြစ်ကယ်လွတ်ခြင်းသို့မရငင်းတော်လည်းဘေးလွတ်ခြင်းအမှုကိုမတက်နိုင်ကြီးစွာသောခွန်အားဘလဖြင့်မကယ်မယူနိုင်သာရဖျားကိုကြောက်ရွံ့သောသူတို့နှင့်ဒိယုနာတို့ကိုခိုလုံသောသူတို့သည်တေဘေးနှင့်ကင်းလွတ်မည်အကြောင်းအစာခေါင်းပါသည့်ကာလ၌အသက်ရှင်မည်အကြောင်းသူတို့ကိုကြည့်ရှုရကြည့်ရှုရရှိတော်မူဒီမှာကြည့်မယ်ဆိုရင်ဘယင်ကိုလည်းအလုံးရင်းကမကယ်နိုင်ဘူးတဲ့သူရဲကိုလည်းသူရဲခွန်အားကမကယ်နိုင်ဘူးမြင်းအားဖြင့်လည်းဘေးမလွတ်ဘူးကောခွန်အားဘလောက်ဘလောက်ပဲရှိရှိမကယ်တင်နိုင်ဘူးဒါပေမဲ့ဘေးရာကကယ်တင်လဲဆိုလို့ရှိရင်ဒီမှာစားလဲဆရာပါကြွေးကြော်လဲဆိုရင်ဖျားကိုကြောက်ရွံ့ခြင်းနဲ့ဖျားကိုမျောလင့်ခြင်းကသူ့ကိုတေဘေးထဲကနေကယ်တယ်လို့ငတ်မွချင်းဘေးကနေလည်းကယ်တယ်ပေါ့ပြောမယ်ဆိုရင်ဖျားအားဖြင့်အရာခက်တဲ့ဖြစ်တယ်ပေါ့လေတခါလေမှာကျမတို့ကဘယင်ဆိုလို့ရှိရင်လည်းသူ့ရဲ့အလုံးရင်းကိုအားကိုးတယ်သူ့ရဲ့ဆိုလို့ရှိရင်လည်းသူ့ရဲ့ခွန်အားကိုအားကိုးတယ်ပေါ့နော်ဒါပေမဲ့ဒီຢာကြီးကကျမတို့ကိုတကယ်တမ်းကယ်တင်တာမဟုတ်ဘူးကျမတို့ကိုတကယ်တမ်းကယ်တင်တာကျမတို့ကိုကယ်လွတ်ပေးတာကဖျားပဲဖြစ်တယ်ဆိုတော့ကိုနည်းစင်တိုင်းဝန်ခံမှုတော့ပေါ့နော်ကျမခွန်အားပေးခြင်းနဲ့ပေါ့နော်ကျမတို့ရဲ့အားကိုးခြင်းကဖျားပဲဖြစ်ဖို့ကျမတို့ရဲ့မိခိုးခြင်းကဖျားပဲဖြစ်ဖို့တခြားအရာကိုသာမိခိုးမယ်ဆိုရင်ဖျားဖယ်လိုက်တဲ့အချိန်မှာကျမတို့ဒုက္ခရောက်တော့မှာဖြစ်တယ်ကျမတို့အကြီးကျယ်ပေါ့နော်ဝမ်းနည်းညံမှာဖြစ်တယ်ဒါပေမဲ့ဖျားပေါ့မိခိုးတဲ့သူကတော့အခြေအနေဘလို့ပဲပြောင်းသွားပါစေဒီတော့လိုပဲပေါ့နော်ဒီအောင်မြင်ခြင်းဖျားပေးနိုင်တယ်ဆိုတော့ကိုယုံကြည်ရဲ့အတ္တတာဖြစ်ဖို့ပေါ့နော်ခွန်အားပေးခြင်းနဲ့ကလာတိအခန်းကြီး5ခန်းငယ်22 23မှာဆိုရင်ဝိညာဉ်အတီးရရှိတယ်ဝိညာဉ်အတီးကိုလုံးရှိတယ်ချစ်ချင်းဝမ်းမြောက်ချင်းချင်းတချင်စိတ်ရှိချင်းကျေးဇူးပြုချင်းကောင်းမွန်ချင်းသစ္စာဆောင်ခြင်းမြင့်ရတဲ့မွေးချင်းကောင်းကုန်ချုပ်တီးချင်းအတီးတီးချင်းကဘာလို့ကြောင်းလဲဒီတင်စီကြောင့်အတီးတီးနေရလား
ကျွန်တော်တို့ခါလီမှာပေါ့နော်ငါအတိမသိနိုင်ဘူးအတိမသိနိုင်တဲ့အတွက်ကြောင့်မလို့ငါမထိုက်တယ်ဘူးဖះနဲ့ငါမပေါင်းဆက်တော့ကျွန်တော်တို့အဲ့လိုစဉ်းစားတတ်တယ်ပေါ့နော်ငါမလုံနိုင်ဘူးငါမကောင်းဘူးအဲ့အတွက်ကြောင့်မလို့ငါဖះနဲ့အဝေးမှာနေရပဲကောင်းတယ်အဲကျွန်မပြောချင်လဲဆိုလို့ရှိရင်ပင်စီကအမြင်နဲ့ဆက်သွယ်နေမှာအတိတိရဖြစ်တယ်ပေါ့နော်ပင်စီကခိုင်းနဲ့ဆက်သွယ်နေမှာအတိတိအရင်မြစ်ကအမြင့်ဖြစ်တယ်အတီးတီးမှသာအမြင့်နဲ့ချိတ်ဆက်မယ်ဆိုလို့ရှိရင်အဲ့ဒီပင်ဘယ်တော့မှအတီးတီးမှမဟုတ်ဘူး။ကျွန်တော်အားနေနေပါစေ။အချိန်နဲ့ဘလို့ပဲဖြစ်နေပါစေ။ကိုကိုကိုကောင်းဘူးလို့တွေးနေတဲ့အချိန်မှပဲလေမဟုတ်လား။အမြင့်နဲ့ချိတ်ဆက်ဖို့တော့ယနေ့ကျွန်တော်ခွန်အားပေးခြင်း။ဖျားရှိသွားဖို့တော့ခွန်အားပေးခြင်း။ဒီခါမှသာဖျားကတဖြည်းဖြည်းပြုတ်ပြင်းပြီးမှကျွန်တော်ရဲ့အတ္တတာကိုအတီးတီးခွင့်ပေးမှာပေါ့။ကျွန်တော်အတီးတီးရဲ့ဆိုတာကကိုရဲ့လှုပ်ဆောင်မှုမဟုတ်ဘူးလား။ဖျားပေးတဲ့ခွန်အားနဲ့ဖြစ်လာတဲ့အရာတွေဖြစ်တယ်ပေါ့နော်။အားကြောင့်မို့တခါလေမှကျွန်တော်တို့ကျမကိုယ်တိုင်မြင်တဲ့ခါလေးဖြစ်တယ်။မာနက်ကပါလဲဆိုရင်ကိုအပြစ်လာတယ်နော်။နှုတ်ကတော့ဝေငှမလို့လား။ညီဘယ်လောက်ထိကောင်းနေလို့လဲ။ဘုရားအကြောင်းပြောမလို့လား။ညီဘယ်လောက်ထိပြည့်စုံနေလို့လဲ။ဘောနော်ကိုရဲ့အတ္တတောင်အပြစ်တင်တဲ့အရာအများကြီးရှိတယ်ပေါ့။ဒါပေမဲ့ဒီအရာကိုဘယ်အရာအပြစ်တိုက်နိုင်မလဲဆိုရှင်ဘုရားလွတ်ဆောင်ပေးတဲ့အရာတွေနဲ့ကျမတို့ကောင်းကောင်းလေးဘုရားပြန်ပြီးမှတိုက်နိုင်လို့ရတယ်နော်။ဂလာတိခန်းကြီးနှစ်ခန်းငယ်20မှာဆိုရင်ခရစ်တော်နဲ့တူအသေးတယ်ခရစ်တော်နဲ့တူရှင်တယ်မှာအမှပါရတဲ့ဆိုရင်ငါနဲ့ရှင်တဲ့ငါဒီခရစ်တော်နဲ့ရှင်တယ်လို့ပြောလို့နော်ခရစ်တော်နဲ့ရှင်တာဖြစ်တယ်ကိုယ့်ဟာကိုရှင်နေတာမဟုတ်ဘူးပေါ့နော်ခရစ်တော်နဲ့ရှင်နေတာဖြစ်တဲ့အခါမှာပေါ့နော်အလိုလိုအတီးတီးမှဖြစ်တယ်ခရစ်တော်နဲ့ရှင်နေတာဖြစ်တဲ့တည်းကခရစ်တော်လှုပ်ဆောင်နေရတဲ့အားလုံးကကျမတို့အတွက်ဖြစ်တယ်ပေါ့ဒီအရာကိုစတိုင်းမာနဲ့ရှင်မှာကြွေးကြော်ပြီးမှဖျားအတွက်အကောင်းဆုံးလှုပ်ဆောင်မှာပေါ့ကျမတို့ချို့အလူငယ်တငယ်ချင်းတွေနဲ့စကားပြောတဲ့အခါမှာဘုန်းကြီးညီမလေးတွေစကားပြောတယ်ဘုရားတို့လှုပ်ဖို့အတွက်ခွန်အားပေးတဲ့အခါမှာမလှုပ်ချင်ဘူးမပါဝင်ချင်ဘူးဘာဖြစ်လို့လဲဆိုရင်သူတို့မကောင်းလို့ပေါ့နော်ကျမတို့မကောင်းလို့ကျမတို့ဘုရားတို့မလှုပ်ချင်ဘူးကျမမပြည့်စုံသေးလို့ကျမဘုရားတို့မလှုပ်ချင်ဘူးဆိုတဲ့အတန်ကိုကြားရတယ်ပေါ့နော်အဲ့ဒီအခါမှာကျမပါခွန်အားပေးလို့ဆိုရင်ပြည့်စုံမှလှုပ်တာမဟုတ်ဘူးနော်ကိုယ့်ရဲ့အခြေအနေကိုမကြည့်ပဲနဲ့ဟောဘုရားလှုပ်ပေးတဲ့အရာနဲ့အကောင်းဆုံးအသက်ရှင်ကြည့်ပါအဲ့ဒါဆိုရင်ဖះကအလိုလိုကျမတို့အထင်မှာအသီးသီးခွင့်ပေးလာမှဖြစ်တယ်ပေါ့နော်။ဖះရဲ့ကောင်းမြတ်ခြင်းကိုတာ၍အဲ့အားနေတဲ့အချိန်မှာတာ၍တိလာမယ်ဆိုရအောင်ကျမခွန်အားပေးရပေါ့။ဒီနေ့အခုပါဝင်နေတဲ့တယောက်စီတိုင်းမှာလည်းငါမကောင်းဘူးဆိုတဲ့စိတ်ခံစားချက်တွေဖះနဲ့အဝေးကိုပြေးသွားခြင်းနဲ့စိတ်ခံစားချက်တွေရှိခဲ့ရင်ဒီနေ့ကျမခွန်အားပေးခြင်းအဲ့လိုမလုပ်ဘဲနဲ့တာ၍ဖះနဲ့နီးကပ်တဲ့နေရာမှာနေပေါ့။ကိုယ့်ရဲ့မပြည့်စုံခြင်းကိုမကြည့်နဲ့တော့ဘူး။ဖះရဲ့လှုပ်ဆောင်ပေးခြင်းကိုပြန်လည်ကြည့်ပြီးမှဖျားချံတိုးဖို့ကိုလည်းကျွန်မခွန်အားပေးချင်ပါတယ်။အေးဖက်ခန်းကြီး၁၀ခန်းငယ်၈အေးဖက်ခန်းကြီး၁၀ခန်းငယ်၈အောက်ပိုင်းမှာဗာရေးထားလို့ဆိုလို့ရှိရင်ထိုသားတော်၏အသွေးအားဖြင့်အပြစ်လွတ်တော်မူခြင်းဒီဟုသောရွေးနှုတ်တော်မူခြင်းယေရှုကိုငါတို့သည်ခံရ၏ဒီမှာဆိုလို့ရှိရင်အပြစ်လွတ်ခြင်းနဲ့ရွေးနှုတ်ခြင်းဘာကြောင့်ခံရရလဲဆိုရင်ဖခင်ရဲ့အသွေးတော်အပြင်ခံရတယ်ကျွန်တော်တို့အရင်ကောင်းနေလို့မဟုတ်ဘူးဖခင်ရဲ့အသွေးတော်ကြောင့်ကျွန်တော်တို့ကအပြစ်လွတ်ခြင်းခံစားရတယ်ဆိုတော့တွေ့ရတယ်ဒီယောမ3:24ပေါ့နော်ယောမအခန်းကြီး3ခန်းငယ်24ယေရှုခရစ်ရွေးနှုတ်တော်မူသောအပြင်အဖိုးကိုမပေးဘဲဖခင်သခင်ယေရှုတော်ကြောင့်ဖြောင့်မတ်ရာတို့ရောက်ကြ၏ဒီမှာကြည့်မယ်ဆိုရင်ဖြောင့်မတ်ရာကိုဘာဖြစ်လို့ရောက်တာလဲဆိုရင်ယေရှုခရစ်ရွေးနှုတ်တော်မူသောအပြင်အဖိုးကိုမပေးဘဲနဲ့ယေရှုတော်ကြောင့်ရောက်တာဖြစ်တယ်ကျမတို့ဖြောင့်မတ်အောင်ကိုယ့်အကိုဘယ်သူမှမကြိုးစားနိုင်ဘူးဖျားပေးတဲ့ဖြောင့်မတ်ခြင်းတခင်ယေရှုခရစ်အပြင်ကျမတို့ကယနေ့ဖြောင့်မတ်တော်သူဖြစ်တယ်ဒါပေမဲ့မာနကကျမတို့ရဲ့အပြစ်အပြင်ဘာဖြစ်လဲဆိုလို့ရှင်ငင်ကမဖြောင့်မတ်ဘူးနော်ငင်ကမပြည့်စုံဘူးနော်အမြင်နဲ့အပြစ်တင်ချင်တာဖြစ်တယ်ယနေ့ဒီနှုတ်ဝတ်တော်အပြင်ကြင်ကြင်ညာရအောင်ပါနော်ဖျားရွေးနှုတ်ခဲ့ပြီထိုရွေးနှုတ်ခြင်းအပြင်ကျမတို့ကဖြောင့်မတ်ရာကိုရောက်တဲ့သူတွေဖြစ်တယ်ဂျေဇုတော်တက်တက်ကြောင့်ရောက်တဲ့သူတွေဖြစ်တယ်ပေါ့နော်ဂလာတိ3:23ကျမဖတ်ချင်ပါတယ်ဂလာတိခန်းကြီး3ခန်းငယ်23တိတ္တိုင်၌ဆွဲခြင်းကိုခံရသောသူတိုင်းချိန်ခြင်းကိုခံရသောသူဖြစ်သည်ဟုကျမ်းစာလာသည်နှင့်အညီခရစ်တော်သည်ငါတို့အတွက်ကြောင့်ချိန်ခြင်းကိုခံရသောသူဖြစ်၍ငါတို့ကိုပြည့်ညက်တရားဤချိန်ခြင်းမှနှုတ်တော်မူ၏ဒီမှာကြည့်မယ်ဆိုရင်တိတ
တစ်တိုင်မှာချိတ်ဆွဲတဲ့ဘသူမဆိုချိန်ချင်းကနေလွတ်တယ်သခင်ယေရှုတစ်တိုင်မှာချိတ်ဆွဲခြင်းခံရတယ်သူ့မှာဘာချိန်ချင်းမှမရှိပါဘူးကျွန်တော်တို့ရောက်စီတိုင်းရဲ့ခံရမယ့်ချိန်ချင်းတွေအမင်္ဂလာတွေအကုန်လုံးကိုယူတင်ပေးတာဖြစ်တယ်သခင်ယေရှုတစ်တိုင်မှာချိတ်ဆွဲခြင်းအပြင်ချိန်ချင်းရှိသမျှကလွတ်မြောက်ဖို့ဖြစ်တယ်နော်အာမင်ခရစ်တော်အပြင်လွတ်မြောက်ချိန်ချင်းလွတ်မြောက်ရောမဟုတ်ဘူးအမင်္ဂလာကနေလွတ်မြောက်ရောမဟုတ်ဘူးလေဆက်ဖက်ကြည့်မယ်ဆိုရင်အကြောင်းမူကားအာဗြဟံခံရသောကောင်းကြီးမင်္ဂလာသည်ယေရှုခရစ်အားဖြင့်တပါးမျိုးသားတို့၌တက်ရောက်သည်ဖြစ်၍ငါတို့သည်ဂရုတော်နှင့်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရကြမည်အကြောင်းသည်အာဗြဟံကိုပေးထားတဲ့ဂရုအာဗြဟံကိုပေးထားတဲ့ကောင်းကြီးကကျမတို့ဘုံမှာဆက်လက်ပြီးမှစီစဉ်တယ်အမင်္ဂလာကလွတ်ရောမဟုတ်ဘူးမင်္ဂလာထဲမှာဆက်ပြီးမှအသက်ရှင်ရတဲ့သူတွေဖြစ်တာကျမတို့လုံခဲ့တာတခုမှမပါဘူးကျန်တဲ့ဘက်ကပါပြောလို့ဆိုဒန်ချက်အပြင်အနာကြီးဘုရားကျမတို့ကအရင်ချစ်တယ်အပြစ်ကနေလွတ်ပေးပြီးချိန်ချင်းကနေလွတ်ပေးပြီးဖြောင်းမရကိုလည်းခေါ်ပြီးကောင်းကြီးလည်းရပြီဆက်ပြီးမှခံရမယ်မကြမ်းမှချင်းတွေတော့ပါဘုရားလှုပ်ဆောင်ပေးခဲ့ဆိုတာတွေ့ရပါတော့ဒီမှာဘုရားရဲ့မြစ်တာအရင်ပေါ်လင်းလာဖြစ်တယ်ဒန်ချက်အများကြီးခံခဲ့ပြီးရပါတော့ဘုရားခံခဲ့တဲ့ဒန်ချက်ပြီးကျမတို့တယောက်စီတိုင်းကအနာရောဂါရှိသမျှကနေငြိမ်းပြီးဖြစ်တယ်ဖျားရဲ့ကျေးဇူးတော်တသက်ကြောင့်ပေါ့နော်မလုံဆောင်ပေးခင်ရည်ရတယ်ဒါပေမဲ့ဖျားရဲ့မြတ်တာအဲ့ဒီအချိန်မှာတွေ့ရတယ်ပေါ့နော်နေ့ဘလောက်ပဲမကြမ်းမှချင်းနဲ့ခံစားနေရပါစေပေါ့နော်ဒန်ချက်ရဲ့အနာငင်းခြင်းကိုကျမတို့ဝန်ခံပြီးမှယနေ့ကြွေးကြော်နိုင်တာသခင်ရှုကြောင့်ပဲဖြစ်တယ်ဆိုတော့ကျမခွန်အားပေးခြင်းနဲ့အဲကြောင့်မို့နေ့ပြန်စဉ်းစားကြည့်ပေါ့နော်သခင်ရှုကြောင့်ကျမတို့အပြစ်လွတ်တဲ့သူဖြစ်တယ်ဖြောင်းမတ်တဲ့သူဖြစ်တယ်ချိန်ချင်းကနေလွတ်တဲ့သူဖြစ်တယ်ကောင်းကြီးခံစားရတဲ့သူဖြစ်တယ်ယောမခန်းကြီး7ခန်းငယ်36အဲ့ဒါမဖတ်ခင်ပါတော့ဖိလိပ္ပိခန်းကြီး၄ခန်းငယ်73ဒီကအကုန်လုံးအလွတ်ရပြီသားဖြစ်တယ်ပေါ့ငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းတော်မူလို့ကိုငါတက်ဆွမ်းနိုင်ကျမတို့တက်ဆွမ်းရတဲ့ဘာတစ်ခုမှမရှိကိုယ့်ဟာနဲ့ကိုယ်ယက်တီကြည့်ပါယက်တီလို့ရတယ်ဒါပေမဲ့အချိန်တစ်ခုရောက်တဲ့အခါမှာမယက်တီနိုင်တော့လဲပြူသွားအဲ့ဒီအခါမှာငါမကောင်းဘူးဆိုရယ်စိတ်တွေဝင်လာရဲ့ကိုပေါ်ယက်တီတဲ့အခါမှာကိုမကောင်းတော့တဲ့အခါမှာဆက်ပြီးမှအသက်မရှင်ချင်တော့ဘူးနော်ဒါပေမဲ့ဘုရားပေါ်မှာယက်တည်တဲ့သူကတော့ခီးတောင်လိုပဲပေါ့နော်။ဘုရားခွန်အားနဲ့ယက်တည်တာဖြစ်တယ်။သူရဲ့လူအင်အားနဲ့ယက်တည်နေတာမဟုတ်ဘူး။အဲဒီတကြောင်ဘုရားခွန်အားကိုတာဝန်တောင်းခံမှုဖြစ်တယ်ပေါ့နော်။ယောမခန်းကြီး7ခန်းနဲ့36ကိုဖတ်ချင်တယ်။ယောမခန်းကြီး7ခန်းငယ်36ခတ်သိမ်းသောအရာတို့သည်ကိုရော့အထဲက၎င်းကိုရော့အားဖြင့်၎င်းကိုရော့အဖို့လုံက၎င်းဖြစ်ကြ၏ကဘာဆစ်ဆက်ဘုံကြည့်တော်မူစေတည်းအာမင်ခတ်သိမ်းသောအရာကဖျားရဲ့အထဲကလည်းဖြစ်တယ်ဖျားအားဖြင့်ပဲဖြစ်တယ်အဲ့ဒီကြောင့်မို့ကျမတို့အသက်ရှင်ခြင်းဒီနေ့ဖျားအဖို့ပြန်ပြီးမှအသက်ရှင်ဖို့ကျမခွန်အားပေးခြင်းမကြမ်းမှချင်းနဲ့ရင်ဆိုင်နိုင်ပါဖျားရဲ့တန်ချက်အနာငြိမ်းခြင်းနဲ့ကျမတို့ပြန်ပြီးမှကြွေးကြော်ရငါမဖျောက်မဘူးလို့ခံစားရတဲ့အခြေအနေတွေရှိနိုင်တယ်အဲ့လိုချိန်နိုင်မှာလေဖျားရဲ့ဖျောက်မှချင်းဖျားလုတ်ပေးခဲ့ပြီးသွားပြီချိုးရကိုကြီးညာပြီးမှဖျားထံကိုတာယူတိုးဝင်လို့ပေါ့နော်ဖျားနဲ့အဝေးကိုထွက်သွားလို့မဟုတ်ဘဲနဲ့ပေါ့နော်ဖျားထံတာယူတိုးဝင်နေသူဖြစ်ဖို့အတွက်ညှို့ကွက်တော်အပြင်ပေါ့နော်ကျွန်မခေါ်အပ်ပြီးချင်တယ်ရောက်စီရဖျားရှင်ကောင်းပေးပါစေအာမင်ညှို့ကွက်တော်ဆက်ကြပါကံမနာရှိရမှုတော့ဖျားအချိန်တိုင်းအတွက်ကိုယ့်ကိုယေရှုတင်မာဖျားရှင်ကိုပြင်ဆင်ပေးတော်ရတခုစီတိုင်းအတွက်ယေရှုတင်မာဖျားရှင်ကိုယ်တော်အဖင်ဖြစ်ပါရဲ့ဖခင်ရှင်ကိုယ်တော်အထဲကဖြစ်ပါရဲ့ကိုယ်တော်အဖို့ဆက်လက်အသက်ရှင်သောသာသမီတယောက်စီတိုင်းဖြစ်စေဖို့ကိုယ်တော်မဆာတော်မူပါဖခင်ရှင်မနက်ဒီအမြဲတမ်းအပြစ်တင်ဖို့အတွက်ဖခင်ရှင်ချောင်းမြောင်းနေပါရဲ့ဖခင်ရှင်သို့တော်လည်းကိုယ်တော်ကအရာခက်သိမ်းကိုလှုပ်ခဲ့ပေးပြီးဖြစ်လို့ယေရှုတင်ပါရဲ့ကိုယ်တော်ပြုပေးခဲ့တော်ရတခုစီတိုင်းတော့ယနေ့ကြေညာနဲ့ဝန်ခံနဲ့ဆုတောင်းရအောင်မူဖြစ်လို့ယေရှုတင်ပါရဲ့ဖခင်ရှင်မကြမ်းမှချင်းခံစားနေရသောသူများကိုယ်ရဲ့ဒဏ်ချက်အနာငင်းချက်ကိုကြွေးကြော်ပြီးမှဝန်ခံနိုင်သောသူများဖြစ်စေတော်မူပါဖ။အာမင်။မဖြောင့်မတ်ဘူးလို့ခံစားနေရသောသာသမီတယောက်စီတိုင်းကိုရောပြုတ်ပေးခဲ့သောဖြောင့်မတ်ခြင်းကိုယုံကြည်ခြင်းနဲ့ရယူတော်ခွင့်ကိုရောပြင်ဆင်ပေးလက်မဆာတော်မူပါဖဖခင်။အာမင်္ဂလာတသက်ရှိပေမဲ့လည်းကိုရောကအမင်္ဂလာဖြစ်စေတော်ဖျားပြီလို့ကိုရောကိုယေရှုတင်မာဖဖခင်။ကိုရောကသာသမီတယောက်စီတိုင်းတို့အရာခက်တဲ့လှုပ်ဆောင်ပေးပြီးဖြစ်တော်ရတခုစီတိုင်းတို့ယေရှုတင်မာဖဝန်းနေနေခြင်းကြေကွဲနေခြင်းကိုရဲ့ရှိခြင်းနဲ့ကိုရဲ့မရှိခြင်းနဲ့ပေါ်မှာဝန်းနေကြေကွဲပြီးမှစိတ်ပြတ်တော်သူမဟုတ်ဘဲနဲ့ကိုရောပြင်ဆင်ပေးမယ့်အောင်မြင်ခြင်းကြောင့်ကိုရဲ့စကားကိုတာ၍နာခံတော်သူဖြစ်စေတော်မူပါကိုရဲ့တာ၍နီးစပ်တော်သူဖြစ်စေပြီးတော့သူရဲ့ဆုတောင်းဆက်ကပ်ပါဖာယနေ့တနေ့တောင်မှခွန်အားအပြည့်ဖြင့်ဆက်လက်လျှောက်လှမ်းရသောနေ့ရဖြစ်စေပြီးတော့သူရဲ့ဆုတောင်းမှာဖာပြရှင်အရာခက်သိမ်းတော့ဂျေဇုကိုချီးမွမ်းလဲသခင်ရှင်တော်ကမြှုပ်ပြလိုက်ရည်တည်မြတ်ဆုတောင်းဆက်ကပ်အနံပါပါအာမင်